င်ကျေးဇူးတင်ပါပါတယ်။ရာထင်ကကျွန်တော်တရားစီကို2014ခုနှစ်7月17日ခေတ်မှာခန္ဓာလကုန်ခေရတော့ဖြင့်ရာထင်ကိုပြီးခဲ့ပါတယ်။အခု7လမြောက်အသက်ရှင်ရတော့ဖြင့်တဲ့မှာယုံကြည်သူတို့ဒီလာရဲ့ပထမတနင်္ဂနွေနေ့ရသတပတ်စံဒီမှာကျွန်တော်တို့တတိယရှိဖြစ်တော်ဖော်ပြခဲ့တဲ့အတိုင်းဤမုတ်ငါတိလို့ဘုလို့ငါချိုးခဲ့တော်မာကြီးကိုဤဖက်ကတိလို့ဘုလို့ငါသုံးသောပရိညာတရားသည်ဒီဒီငါဤအသွေးလို့တခင်ဖြစ်တော်ရဲ့ခန္ဓာတော်ကိုအောင်းမြေတရိယာခြင်းဘုလို့ငါပြည့်စင်ထားတဲ့အပွဲတော်မင်္ဂလာခံယူခဲ့အချိန်ကာလလေးဖြစ်ပါတယ်အကြောင်းလို့ဒီလိုအချိန်ကာလမှာလူ့ဘတ်တို့အားဖြင့်ပြည်ပြဖို့ရတွေ့ဘုရားတိဖွင့်ပေးတဲ့အတွက်ကြောင့်ရှေးဥစွာဘုရားတိရဲ့နာမတော်ကိုရှင်းမပါရဲ့အဲထို့သူပဲကျွန်တော်တို့ဘန်ကောက် Christ Church မှာရှိတဲ့ကြားရဲ့ကျွန်တော်ယုံကြည်သူများတင်းတော်ခေါင်းဆောင်များတင်းတော်မှာရှိတဲ့ကြားရဲ့တင်းတော်လူကြီးများအားလုံးတို့ကိုတတော်ရည်နာမ၌ယေရှုတင်ကြောင်းကျွန်တော်ဒီနေ့ပေါ်ပြလိုပါတယ်ကျွန်တော်ထမြော်ရာကာလမှာဣတရီလာလူမျိုးများတို့ကဘုရားခင်သူတို့ကိုပြုတဲ့ကယ်တင်ရှင်ကိုသူတို့ဘာနဲ့အမ်းရှိပြီးပေါ်ပြတယ်လဲဆိုရှင်ကျွန်တော်တို့ပတ္တခာပတ္တခာရစ်ကိုသူတို့ဒီစကလုံးသုံးပါတယ် First of all sacrifice ဆိုပြီးတော့မှဒီစကလုံးသုံးပါတယ်ဒါတမဟောမှာသူတို့သုံးတဲ့စကားပဲဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီလိုဒီမှာသူတို့ကြုံပေါ်ရတဲ့နှစ်ပေါင်း430ပေါ့430ဆိုတာကကျွန်တော်တို့ generation ကပြောလို့ဆိုတော့အများကြီးပဲဖြစ်ပါတယ်။ကျွန်တော်တို့ဒီနှစ်ပေါင်း430ကြုံပေါ်မှာကြုံခံရတဲ့ဘဝဆိုတာကတကယ်တော့လေရာတော့မဟုတ်ပါဘူး။ဒီလိုကြုံဘဝကနေဘုရားသခင်ကသူတို့ကိုသူ့စီတဲ့ let my people go ။ my လူမျိုးသွားဖို့ထပ်သွားဖို့ရံအတွက်ဒီအက်ကတုဒီကနေကျုံခံရဘွားကနေလွတ်မြောက်စေဖို့ရံအတွက်ဘုရားအရှင်ကပြင်ပြလိုက်တယ်အဲ့ဒီပြင်ပြတဲ့အရာမှာထူးခြားတဲ့လက္ခဏာတစ်ခုကဘာလဲဆိုတော့ miracles တဲ့နမိတ်လက္ခဏာတွေအမျိုးမျိုးဖာယောဘီဖြစ်တဲ့အက်ကတုဘီဖြစ်တဲ့ဖာယောဘီရှိမှာပြပါတယ်လို့တော့လေဖာယောဘီကအစ်မတန်းမှာဟိုလူငယ်စကားတွေပြောလို့ဆိုတော့ကောင်းပါတယ်ပေါ့အဲ့တော့ဘုရားခင်ကဒီအမတန်မှဒါလည်းပဲဘုရားခင်ခေါင်းပါစီတာပေါ့ဣတိလလူမျိုးများကိုဘုရားခင်ကတနည်းအားဖြင့်ပြောပဲဆိုရှင်တော့တိခံတဲ့စိတ်ဘုရားခင်ကိုမျှော်လင့်တဲ့စိတ်ယုံကြည်တဲ့စိတ်ဖြစ်ပွားစေပါတယ်။ဘာလို့ဆိုတော့တမန်တော်ကျမ်းစာမှာတိခံခြင်းဒီစိတ်ရှိခြင်းကိုပြည့်စုံတတ်တယ်လို့ကျွန်တော်တို့နှုတ်ကပတော်လိုက်ပေါ်ပြထားတဲ့အတိုင်းပဲတော့ယုံကြည်ခြင်းကိုလည်းပြည့်စုံစေပါတယ်။ဒါကြောင့်အဲ့ဒီလိုတိခန့်တဲ့အမှုရာကနေမှလွတ်မြောက်စေဖို့ရတဲ့ဘာလို့ဘုရားပြန်အသုံးပြုလဲဆိုတော့သွေးကိုအသုံးပြုပါတယ်။ကျွန်တော်တို့ဒီ passover ဆိုတဲ့စကားလုံးပေါ်လာမှုရတဲ့ကကျွန်တော်တို့ဒီရစ်ကောင်ကိုရစ်ကောင်ရဲ့အသွေးကိုတကားတုတ်တန်းမှတုတ်လင်းစေပါတယ်။တကားတုတ်တန်းမှတုတ်လင်းစေထားတဲ့ဒီအိမ်ကိုဘုရားခင်ကဖြစ်စည်းစေတဲ့အရာကိုကျော်လွန်စေတယ်ဒီနေ့ကျွန်တော်ဘောအတ္တတာမှာလူဆိုတဲ့အတ္တတာမှာကျွန်တော်တို့ကိုပြည့်စည်စေဖို့တလောကလုံးကကျွန်တော်တို့ကိုဝိုင်းဝန်းပြီးတော့ဖန်တီးနေပါတယ်။အချိန်ကာလအားဖြင့်လည်းကျွန်တော်တို့ကိုပြည့်စည်စေဖို့ဖန်တီးနေတယ်။ကျွန်တော်တို့ပတ်ဝန်းကျင်ကလည်းကျွန်တော်တို့တရားစီရဲ့ဘဝကိုကျွန်တော်အသက်ရှင်မှုကိုပြည့်စည်စေဖို့အတွက်တလောကလုံးကဝိုင်းဝန်းပြီးတော့စ조사နေတယ်ဆိုတာကျွန်တော်တို့တစ်ခါတည်းမယုံမိဘူး။ကျွန်တော်လောကမှာအသက်ရှင်နေတာကျွန်တော်သွားလာနေတယ်လှုပ်ရှားနေတယ်ရှာဖွေနေတယ်ခံစားနေရတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကကျေးဇူးတော်ကိုချီးမွမ်းနေတယ်လို့ပဲကျွန်တော်များသောအားဖြင့်ဒီဘက်ကိုပဲကျွန်တော်တို့ဟိုအာရုံစိုက်တတ်ပါတယ်ဒါပေမဲ့တစ်ဖက်ကကျွန်တော်တို့ဒီ negative ပေါ့နော်ကျွန်တော်ဆိုးဘက်ကကျွန်တော်ကြည့်မယ်ဆိုရှင်နေ့စဉ်ကျွန်တော်အသက်ရှင်နေတဲ့အသက်တာမှာကျွန်တော်ရဲ့သွားလာနေထိုင်လှုပ်ရှားမှုအလုံးစုံတို့ဟာကျွန်တော်ရဲ့ဘဝကိုဖြည့်ဆည်းစေဖို့ဒါကြောင့်လည်းပဲဖတ်မြောက်အချမ်းခန်းကြီး7နှစ်အပိုက်ငယ်23မှာကျွန်တော်ဖတ်ကြည့်တဲ့အခါမှာဘာတွေ့ရလဲဆိုတော့ကျွန်တော်ကိုဖြည့်ဆည်းစေခြင်းအလို့ကကျွန်တော်ကိုဖန်တီးနေရယ်ကျွန်တော်ကိုဥတည်နေရယ်ဆိုတာတွေ့ရတယ်အဲ့ဒီဖြည့်ဆည်းစေခြင်းဖြည့်ဆည်းစေခြင်းအရာကိုကြော်လို့စေဖို့
ကျွန်တော်အင်္ဂလိပ်လိုကတော့ pass over လို့ခေါ်ပါတယ်ကျော်လွန်ဇင်လို့ရတယ်တရားခင်ကဘာလို့အသုံးပြုလဲဆိုတော့ twin ကိုအသုံးပြုပါတယ် I see the blood I will pass over there ငါဒီ twin ကိုမြင်တဲ့အတွက်ကြောင့်ပျက်စီးဖြတ်စီးစေခြင်းအလို့လာရှိသောအရာတို့သည်တင့်ကိုကျော်လွန်စေမယ်လို့ကျွန်တော်အဲ့ဒီလိုကျွန်တော်သမာကျမ်းစာထဲမှာပေါ်ပြထားပါတယ်ဒါကြောင့်ဒီဓမ္မဟောင်းကာလမှာဣတိကလူမျိုးများတို့လွတ်စေတဲ့အရာကတော့ကျွန်တော်အဲ့ဒီလိုအိမ်မှာတုတ်လင်းထားတဲ့တံခါးတုတ်တန်းမှာတုတ်လင်းထားတဲ့သွေးကိုမြင်တဲ့အခါမှာတဲ့ဖြက်စီးစေတဲ့အရာဒီကျော်လွန်စေပြီးတော့တံခါးတုတ်တန်းမှာသွေးမတုတ်လင်းထားတဲ့အိမ်တွေမှာဖြက်စီးစေခြင်းနဲ့ဆိုင်တဲ့အရာတို့ကိုဝင်ပြီးတော့ကျွန်တော်သာဥပ္ပိသိစီခဲ့တဲ့ဓမ္မဟောင်းမှာဖျက်ပြောက်ချက်ခန်းကြီး7နှစ်အပိုင်းငယ်20နှစ်21 22 23 24တောင်းလျှောက်ပတ်ကြည့်မယ်ဆိုရင်ဒီသဘောတရားများလို့ပြရပါတယ်။ဒါကြောင့်အဲ့ဒီကနေဘာဖြစ်လာစီလဲဆိုတော့နောင်နာနောက်သားများတို့ဘုရားခင်ကဤကဲ့သို့သောအသွေးအားဖြင့်လွန်မြောက်စေတယ်လွတ်မြောက်စေတယ်Let my people go. မာဤလူမျိုးသွားပါစေ။ဘုရားသခင်ရဲ့လွတ်ခြင်း၊ဘုရားသခင်ရဲ့လွတ်မြောက်စေခြင်း deliverance အဲ့ဒီလူမျိုးတို့ရရှိစေဖို့ဘုရားသခင်ကပါနဲ့ပေါ်ဆောင်လိုက်ရဲ့ဆို blood အသွေးတော်ဟာအသွေးအဖြစ်ပေါ်ဆောင်ခဲ့ပါတယ်။ဒါကြောင့်အဲ့ဒီနေရာမှာ passover ဆိုတာဖြစ်လာတယ်။အဲ့ဒီ passover ကပါနဲ့ဖြစ်လာတဲ့ဆို blood အသွေးနဲ့ဖြစ်လာခဲ့ဒါကြောင့် I see the blood I will pass over there ဆိုပြောပါဒီကျမ်းသဘောတရားဖြစ်လာတယ်အဲ့ဒီကနေမှနောက်ထပ်ကျွန်တော်တို့ဖတ်တော့ကျမ်းခန်းကြီး7နှစ်အပိုင်းငယ်28မှာတွေ့ရတဲ့စကားလုံးလေးတစ်လုံးလားတော့ပတ္တခာယစ်ဆိုတဲ့စကားလုံးလေးတွေ့ရပါတယ်ကျွန်တော် pass over sacrifice ဆိုတော့ဒီစကားလုံးလေးအင်္ဂလိပ်လိုတော့အဲ့လိုသုံးထားပါတယ်အဲ့တော့ဒီသဘောတရားပေါ်မှာကျွန်တော်ကြည့်တဲ့အခါမှာဘာတွေ့ရလဲဆိုတော့အခုဓမ္မတိကာလကိုရောက်လာတဲ့အခါမှာဒီ communion ကွဲတော်ပြီလားဖြစ်ပါတယ် This is my flesh this is my blood ဤအရာကငါဤခန္ဓာဖြစ်တယ်ငါဤအသားဖြစ်တယ်ဤကတ္တာငါဤအသွေးဖြစ်တယ်ဒါကြောင့်ဒီနေ့ကျွန်တော် communion ကွဲတော်ပြီလားကျွန်တော်ရှေ့မှာစီရင်ဖို့စီရင်ထားတဲ့ကွဲတော်ပြီလားကကျွန်တော်ရဲ့အသက်တာကိုပျက်စီးခြင်းထဲကလွတ်မြောက်ခြင်းရဲ့လက္ခဏာကျွန်တော် a sign of deliverance လွတ်မြောက်ခြင်းရဲ့လက္ခဏာက communion ပဲဖြစ်ပါတယ်။ဒါကြောင့်ယုံကြည်သူတို့ဟာတလားတစ်ချိန်တချို့တော့ကျွန်တော်ကက်သလစ်အသင်းတော်တွေကတော့နေ့တိုင်းပဲ every morning မနက်တိုင်းပဲသူတို့ကက်သလစ်အသင်းတော်ကကက်သလစ် university ကဒီသခင်ယေရှုခရစ်တော်နဲ့ဆိုင်တဲ့ communion ကိုယူတယ်ကျွန်တော်တို့ protestant တွေပေါ့နော်ကျွန်တော် protestant တွေ baptist အပါအဝင် protestant တွေလာတော့ကျွန်တော်တို့အဲ့ဒီလိုကျွန်တော်တို့တချို့အသင်းတော်တွေကြတော့တပတ်တစ်ခါပေါ့တပတ်တစ်ခါယူတယ်ကျွန်တော် Emmanuel Baptist Church ကတော့တပတ်တစ်ခါကျွန်တော်ကွဲတော်ဘင်းကသူတို့မတက်တိုင်းယူတာလည်းကျွန်တော်ရှိပါတယ် Dorm တိုင်းမှာလည်း communion ယူတာလည်းရှိပါတယ်တချို့အသင်းတော်ဒီကတော့တလားကိုတစ်ချိန်ယူတာရှိတယ်တချို့အသင်းတော်တွေကတော့တလားတကယ်ကျွန်တော်ယူတာပဲဖြစ်တယ်ဘာလို့တကယ်ပဲယူယူပေါ့အဓိကက communion ရဲ့လက္ခဏာကတော့ဒီ communion ဖွဲ့တော်မိလာရဲ့သဘောတရားကတော့ကျွန်တော် a sign of deliverance လွတ်မြောက်ခြင်းရဲ့လက္ခဏာပဲဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ကဒီຢာကိုကျွန်တော်ခံယူဖို့ရန်အတွက်ကျွန်တော်အခုပြင်ဆင်နေတဲ့အချိန်ကာလဖြစ်တယ်ဘုရားရှင်ကကျွန်တော်ရဲ့ဘဝအသက်တာအကက်ကဲလူမျိုးမျိုးပြဿနာတွေမျိုးမျိုးကျွန်တော်ကြောက်ပြစ်ရင်ဆိုင်ရမြဲအန္တရာယ်မျိုးမျိုးကဒီဘုရားခင်ကရွေးနှုတ်ကဲတင်နေဆိုတဲ့လက္ခဏာဖြစ်ပါတယ်ဒီရွေးနှုတ်ကဲတင်ခြင်းနဲ့ဆိုင်တဲ့လက္ခဏာကိုကျွန်တော်ရှင်းမွန်ပြီးတော့ပြပြရတယ်ဘယ်သူပြလဲဆိုတော့အသင်းတော်ကပြခြင်းဖြစ်ပါတယ်ကွန်မြူနီယံဒီဘက်ကိုရောက်လာတဲ့အခါမှာကွန်မြူနီယံဖွဲ့တော်မိသားစုစီရင်ခွင့်ရှိတာကအသင်းတော်ရဲ့ဖြစ်ပါတယ်အသင်းတော်ရဲ့ churchSacraments အသင်းတော်ရဲ့ဓမ္မဘုဓမ္မမင်္ဂလာဘုတစ်ပါးဖြစ်ပါလေ။ဒါကြောင့်လို့အသင်းတော်ရဲ့စီရင်ခြင်းတချို့ဆိုရှင်အိမ်ရင်မာတော်မှလိုက်ပြီးတော့ communion ဖွဲ့တော်ပေးတာကိုသိပြီးတော့လက်မခံဘာလို့ဆိုအိမ်ဟာဒါကျွန်တော်ဒါလူအိမ်နဲ့ဆိုင်တဲ့နေရာဖြစ်တယ်။ဒါကြောင့် communion ကတော့ကျွန်တော်အသင်းတော်ကပေးတဲ့ communion အသင်းတော်ကပေးတဲ့ church
set promise ko atin lo yata ma mingala lo chite atin lo ma if tama tayo jibi lo ma jamai ane bi chute lo tuli mudari atin lo ga si bi lo ma lupai kwenet wa di mente ne pa bi lo ma chalo ima lo lo ga si lo ma lo ga pa bi lo ma chalo te jibi miya ne wa jamai chute lo miya eya lo ma si lo miya lo go pa bi lo piya che ဖြစ်တယ်ဆိုတာကျွန်တော်တို့ပြရပါတယ်။ဒါကြောင့်ကျွန်တော်ပြောချင်တာအလေးနဲ့အားကိုဖြစ်ပါတယ်။အမှန်တမ်းမှာလင်းနဲ့စွာကျွန်တော်ခံယူဖို့ရန်အတွက်လိုအပ်တယ်ဆိုတာကျွန်တော်ပြောပြလိုပါတယ်။ဒါကြောင့် Praising and Praying Church ဒါတော့ကျွန်တော်မြန်မာနိုင်ငံနှစ်ချင်းအသင်းအကျိုးရဲ့2014လေးခုနှစ်ရဲ့ theme နဲ့ဖြစ်ပါတယ် ဂျူလိုင်လ2016မှာတော့ဒါကျွန်တော် So, ဘုရားရဲ့ဒုစံတော်ပညာတော့ကျွန်တော်တို့ဟိုအထွေထူးရှိရှိဝေးဝေးကျွန်တော်စဉ်းစားဆရာဘယ်လိုပါဘူးကျွန်တော်တို့ရဲ့အသက်တာဘုရားခင်ရဲ့ဒီဗိုင်းဝစ်ဒမ်ဆိုတာဘာလဲဆိုရင်ဘုရားခင်ကကျွန်တော်ကမ္ဘာလောကကြီးကိုဘုရားခင်ကဖန်ဆင်းတာသူ့ရဲ့ဝစ်ဒမ်နဲ့ဖန်ဆင်းထားတာဖြစ်ပါတယ်ကမ္ဘာလောကကြီးတစ်ခုလုံးမှာရှင်သန်လှူရှားနေတဲ့အရာကတိတို့ဘုရားခင်ရဲ့သူ့ရဲ့ဝစ်
န်နေတဲ့နည်းပညာတွေ technology တွေမှစပြီး scale တွေကိုလောကမှာရှိရှိသမျှသောအရာအားလုံးကဘုရားသခင်ရဲ့ divine wisdom နဲ့ဆိုင်တဲ့ sharing situation တွေပဲဖြစ်ပါတယ်။ဘုရားသခင်ဝေမျှလိုက်တဲ့ဘုရားသခင်ကြံ့ဝေလိုက်တဲ့ကျွန်တော်ပညာတွေပဲဖြစ်ပါတယ်။ဒါကြောင့်ဘုရားသခင်ရဲ့ပညာတော်ကိုဘုရားသခင်အဲ့ဒီထူးဆန်းသောပညာတော်ကိုဘာအဖြစ်သိစေလူတွေဘုရားသခင်အလိုတော်ကဘာအဖြစ်သိစေခြင်းလဲဆိုရင်ဒီနေ့ကျွန်တော်အသင်းတော်အဖြစ်ဖြစ်ပါတယ်church အသင်းတော်အဖြစ်ဖြစ်ပါတော့ကျွန်တော်အသင်းတော်ဆိုတာကျွန်တော်တပတ်တပ်လို့ရှိတယ်ယုံကြည်သူတွေအသင်းတော်မှာစုဝေးရတယ်စုရုံးရတယ်အခုလိုဘုရားသခင်ကိုကျွန်တော်တို့ချီးမွမ်းရတယ်ဝတ်ပြုရတယ်ကိုးကွယ်ရတယ်ဘုရားသခင်နဲ့ဆိုင်တဲ့ဘုရားဝတ်နဲ့သက်ဆိုင်တဲ့အမှုရာကတိန်းတို့အတွက်ကျွန်တော်ရဲ့ဘဝကိုကျွန်တော်က involvement ပါဝင်ပြီးရရှိအဲ့ဒါကကျွန်တော်ယုံကြည်သူတွေရဲ့ဘုရားသခင်ပေါ်မှာအင်းဆက်တဲ့ဒီအရေး wisdom ကိုကျွန်တော်ပြည့်စက်တဲ့တန်ဖိုးများဖြစ်တယ်ဆိုတာကိုကျွန်တော်တို့နားလည်ရပါတယ်။ဒါကြောင့်အဲ့ဒီလိုကျွန်တော်တို့ပြည့်စက်တဲ့နေရာမှာကျွန်တော်ရဲ့အသက်တာက upright position ဖြောင်းမတ်ရာကိုရောက်ဖို့ဒါဓမ္မတိကာလနဲ့ဓမ္မဟောင်းကာလကိုကြည့်တဲ့အခါမှာဓမ္မဟောင်းပါကတော့ကျွန်တော် grace ဆိုတာတိတ်မရှိဘူးကတော့ပြည့်တဲ့တရားအရာဆိုရှင်တော့ဒါတို့ဒါဖြစ်တယ်ဒါမကောင်းတာလို့မကောင်းတဲ့အတိုင်းပဲခံရမယ်ဆိုရဲလောကကျွန်တော်တို့ရှိပါတယ်ဒါပေမဲ့ပြမှာတော့ grace ကျေးဇူးတော်တရားကျွန်တော်တို့ရောက်လာတဲ့အခါမှာကျေးဇူးတော်တရားနဲ့သက်ဆိုင်တဲ့ကျွန်တော်တို့အသက်တာကတော့စောစောကကျွန်တော်တို့မတွေ့ရလဲဆိုတော့ပြဆက်ခြင်းပဲဖြစ်ပါတယ်။နောက်ဒါမှမဟုတ်ပါက passover sacrifice ကျွန်တော်တို့ရှိတယ်ဒါပေမဲ့ပြမှာကတော့ upright
position ကိုကျွန်တော်တို့ရရှိစေဖို့ရန်အတွက်ကကျွန်တော်တို့ဘုရားသခင်ကိုဆက်ကတဲ့ရစ်နှပါကတော့ပါလေဆိုတော့ကျေးဇူးတော်ချီးမွမ်းခြင်းနဲ့ praising and praying ဆုတောင်းခြင်းပဲဖြစ်ပါတယ် praise ကဘာ praise ရဲ့သဘောကပါလေဆိုတော့ဘုရားသခင်ဒီ God is great ဘုရားသခင်ဒီကြီးမြတ်တဲ့ဘုရားဖြစ်တယ် God is good ဘုရားသခင်ဒီကောင်းမြတ်တဲ့ဘုရားဖြစ်တယ် God is mighty ဘုရားသခင်ကအလွန်အလွန်ကြီးမြတ်တော်မူပြီးတော့မှဘုရားသခင်ရဲ့တကူတော်ဟာအလွန်ကြည်ညက်တဲ့တကူတော်ရှိတဲ့ဘုရားရှင်ဖြစ်တယ်ဆိုတာကိုကျွန်တော်တို့ချီးမွမ်းတာပဲဖြစ်တယ်အခုကျွန်တော်ဝိပ္ပိဘိုးပဲဆိုတာဘာလဲဆိုတော့သုံးပါးလက္ခဏာတွေပဲဖြစ်ပါတယ်ဒီဘုရားရှင်ရှေ့ကိုကျွန်တော်အားလုံးဆုယုံပြီးရောက်ရှိလာကြတယ်ကျွန်တော်ဘုရားရှင်ကိုချီးမွမ်းကြတယ်ဆုတောင်းကြတယ်ဘုရားရှင်နှုတ်ကပတ်တော်ကိုကျွန်တော်ခံယူကြတယ်ဒီလက္ခဏာတွေအားလုံးကဘာနဲ့ဆိုင်လဲဆိုတော့ praising ချီးမွမ်းခြင်းနဲ့ဆိုင်ပါတယ်ဘာကြောင့်ချီးမွမ်းလဲဆိုတော့သုံးပါးကGod is great, God is good, God is mighty, God is righteous. တရားကြီးလီပြတ်မှတ်တော်မူသောဘုရားကြီးမြတ်တော်မူသောဘုရားကောင်းမြတ်တော်မူသောဘုရားတကူနှင့်ပြည့်စုံတော်မူသောဘုရားအဲ့ဒီဘုရားကိုဒီနေ့ကျွန်တော်တို့ချီးမွမ်းနေခြင်းဖြစ်ပါတယ်ဒါဝိတ္တိပုဂ္ဂိုလ်ကျင်ကျွန်တော်တမန်တိကာလာရဲ့ worshiping life worshiping church ကအဲ့ဒီလက္ခဏာဖြစ်ပါတယ်ဘုရားကြီးရဲ့ကောင်းမြတ်ခြင်းတွေကျွန်တော်ချီးမွမ်းခြင်းဖြစ်ပါတယ်praise ဆိုတာကတော့ဘာလဲဆိုဆုတောင်းတယ်ဒါတမဟောင်းကာလမှာတော့တမသိကာလမှာတန်ချမ်းလာတဲ့မှာတော့တခင်တွတ်တော်ဥပမာပေးတဲ့ဥပမာလေးနှစ်ခုကတော့ပါရိရှဲနဲ့ကျွန်တော်တို့အခွန်ကံပေါ့ပါရိရှဲကတော့အခုတော့ကျွန်တော်ဘာတွေကောင်းတယ်ဘာတွေလုပ်ခဲ့တယ်ကျွန်တော်ဘာကုလို့အတွက်ဘာတွေလုပ်ခဲ့တယ်ဆိုတာကချီးမွမ်းခံထုတ်တယ်ကျွန်တော်တို့ဟိုအခွန်ကံကတော့သူကအပေါ်တော့မော့မကြည့်ဘူးဟောက်ကူပဲမော့ပြီးတော့မှသူရဲ့အားလေးခြင်းတွေသူရဲ့မစုံလင်ခြင်းတွေကိုကတောင်းပန်ပြီးတော့မှနှိတ်ချခြင်းအဲ့တော့အဲ့ဒီနှစ်ခုကိုသခင်ခရစ်တော်ကဥပမာပေးပြီးတော့မှဘယ်ဆုတောင်းခြင်းကတာ၍ညက်လေဆိုတာသခင်ခရစ်တော်ရဲ့ဥပမာတော်ထဲမှာပေးတဲ့အခါမှာတော့အခုခံရဲ့ဆုတောင်းခြင်းကပြည့်ဝတဲ့ဆုတောင်းခြင်းပဲဖြစ်တယ်စောတော့ပါရိရှဲဆုတောင်းခြင်းကအတန်လေးဖြတ်သွားတယ်။ဘာလက္ခဏာမှာဘုရားကြီးက no response ဘာတုံ့ပြန်ခြင်းမရဘူးဆိုတာသခင်ခရစ်တော်ကပြောတယ်။အခွန်ကံရဲ့ဆုတောင်းခြင်းက no response ဒါပေမဲ့စောတော်တို့က sorry ကျွန်တော်ပါရိရှဲဆုတောင်းခြင်းက no response အခွန်ကံရဲ့ဆုတောင်းခြင်းကဘုရားကြီးနားညောင်းတဲ့ဆုတောင်းခြင်းဖြစ်တယ်။ဒါပေမဲ့ဆုတောင်းတော့တင်းတော်လို့ပြောချင်တာကစုတောင်းသောအသင်းတော် Praying Church ဆိုတဲ့အဓိပ္ပာယ်ကတော့ကျွန်တော်ရဲ့အသက်တာနှိမ့်ချခြင်းဘုရားကြီးရှေ့မှာနှိမ့်ချခြင်းနဲ့ upright position ကျွန်တော်ရဲ့ retaking the upright position ပေါ့ကျွန်တော်ကြောက်မှခြင်းကိုပြန်လည်ရယူသောလက္ခဏာပဲဖြစ်ပါတယ်ကျွန်တော်အားလုံးဟာကျွန်တော်ညစ်တူကလောကထဲမှာအသက်ရှင်နေကြတဲ့လူသားများဖြစ်သောကြောင့်ကျွန်တော်ကမစုံလင်ပါဘူးအားလုံးဒီရှိတဲ့တိုင်းပိုင်းတစ်ချောင်းပါနေတော့ကျွန်တော်ချက်ချက်ပို့ပြီးတော့ခက်ခဲပါလိမ့်မယ်ကျွန်တော်တို့အဲ့ဒီလိုခက်ခဲတဲ့ဂျာတွေကကျွန်တော်ရဲ့သွားလာလှုပ်ရှားနေထိုင်နေတဲ့ကျွန်တော်ရဲ့ spirituality ပေါ့ဝိညာဉ်သဘောထားများသူရဲ့အနေထားကျွန်တော်ရဲ့ spiritual level နဲ့ secular level ဆိုတာရှိပါတယ်အများတန်း secular level ထဲမှာကျွန်တော် spiritual level ကအများတန်းသွားပြီးတော့ကျွန်တော် adjustment ကျွန်တော်လုပ်ရတာအဲ့လို adjustment လုပ်ရင်းနဲ့အဲ့ဒီထဲမှာတော့မှကျွန်တော် secular level ထဲမှာ secular subtle ထဲမှာကျွန်တော်ကအများသောအားဖြင့်ကျွန်တော်ကသွားရောက်ပြီးတော့ဝင်ရောက်ပြီးအဲ့ဒီထဲမှာအသားပေးတာပုံများပါလိမ့်အသားပေးတာပုံများလုပ်ပါလိမ့် spiritual subtle ထဲမှာ spiritual level ကိုကျွန်တော်ပြန်ပြီးတော့ရယူဖို့ဆိုတာကကျွန်တော် percentage အပြောပဲဆိုတော့လေအလုံးလဲပါလိမ့် secularSettle က 75% ရှိနေ spiritual settle က 25% ပဲရှိနေဖြစ်ပါတယ်။ဒါကြောင့်ကျွန်တော်အဲ့လို percentage တညကျွန်တော် balance မကြီးတာကိုပြန်ပြီးတော့မှ balance ပြန်ညီဖို့ရပဲ retaking the upright position ကျောင်းမတရားကိုပြန်လည်ရောက်ရှိစေဖို့ရပဲကျွန်တော်လိုအပ်ပါတယ်။အဲ့လိုရောက်ရှိစေဖို့ရကဘုသူအားဖြင့်လည်းဆိုတော့သခင်ယေရှုခရစ်တော်အားဖြင့်ဖြစ်တယ်။ဒါကြောင့်သခင်ယေရှုခရစ်တော်၌သာလျှင် by the grace of God ယေရှုတော်ကိုကျွန်တော်တို့ပြန်လည်ခံစား
ရရှိနိုင်ပါပဲဖြစ်တယ်။အဲ့ဒီကျေးဇူးကိုပြန်လည်ခံစားရရှိနိုင်ခြင်းဆိုတဲ့ position ကတော့ upright position ကိုကျွန်တော်ဘာအဖြစ်ရနိုင်လဲဆိုတော့ဆုတောင်းခြင်းအဖြစ်လည်းဖြစ်ပါတယ်။ဘာလို့ဆိုဆုတောင်းခြင်းဟာ relation ဆက်သွယ်ခြင်းပဲဖြစ်ပါတယ်။ communication ဆက်သွယ်ခြင်းပဲဖြစ်ပါတယ်။ဒါကြောင့် relation relate to God ဘုရားကိုကျွန်တော်ဆက်သွယ်တယ်။ဘုရားနဲ့ကျွန်တော်ပြန်လည်ဆက်သွယ်ခြင်းဟာဘုရားခင်နဲ့ပြန်ပြီးတော့ fellowship ပြန်လည်ကျွန်တော်မေတ္တာရဖွဲ့ခြင်းပြီးတော့မှဘုရားခင်နဲ့ပြန်ပြီးတော့ reconciliation ပြန်လည်သစ်မြတ်ခြင်းဘုရားနဲ့ပြန်ပြီးတော့ကျွန်တော်အတူတကွတော့ဘုရားနဲ့ get together တူတကွဘုရားနဲ့တူရောက်ရှိခြင်းဆိုတဲ့ upright position ကတော့ကျွန်တော်ဘာအဖြစ်လဲဆိုတော့ praying life praying church စုတောင်းခြင်းသက်တာနဲ့စုတောင်းတော့အသေးတော့အဖြစ်ဖြစ်ပါလေဒါကတော့ biblical ရကျွန်တော်ဝင်ပြခြင်းဖြစ်ပါတယ်ဒါကြောင့်အဲ့ဒီ biblical view ကိုကျွန်တော်ကြည့်တဲ့အခါမှာ praising and praying ချီးမွမ်းခြင်းနဲ့စုတောင်းခြင်းတစ်ခုပေါင်းလိုက်တဲ့အခါကျတော့ဓမ္မဟောင်းမှာဘာနဲ့သွားတူလဲဆိုတော့စောစောကပတ်ဥပစက်ပရိုက်စ်တဲ့တစ်ခက်တည်းဖြစ်ပါလေဓမ္မဟောင်းမှာလူတစ်ယောက်ကအဖြစ်လုံးပြီးယေဘရဟိစီမှာယစ်ပူဆိုပြီးတော့မှဒီမှာတို့လည်းဝင်ဝင်ရရှိပါတယ်သူရဲ့တော်လာမမှုလည်းတန်တော်ပေါ့တော့တယ်ဒီမှာတို့လည်းတဲတော်လည်းဒီမှာတို့လည်းဝင်ဖို့ရတဲ့ကလူပြတ်ပါအရင်ဆုံးရစ်ပရောဖစ်ဒီမှာတို့ရဲ့အရှိမရှိနေတဲ့ရစ်ပလင်မှာရစ်ကောင်ပူဇော်ပြီးတော့မှရစ်ပရောဖစ်ရဲ့ကွင့်ပြုချက်နဲ့တာနေဒီမှာတို့လည်းဝင်ပြီးတော့ဘုရားနဲ့တွေ့ခွင့်ရပါတယ်အဲ့ဒီလိုမှမလုပ်ဘူးဆိုဘုရားနဲ့တွေ့ခွင့်မရဘူးဒါတမဟောင်းရဲ့သဘောတရားဖြစ်ပါဒါကြောင့်တမဟောင်းရဲ့သဘောတရားမှာဆိုတော့ I see the blood I will pass over the pass over ဆိုတဲ့ပတ်သက်တာဆိုတဲ့အရာကတော့ခွင့်ပြုလိုက်တယ်ဘုရားရှင်ကဝင်ပြေးပေးလိုက်တယ်ဘုရားရှင်ကျွန်တော်ပါရှိနေတဲ့ခြင်အောင်ခြင်းတွေကို deliverance လွတ်မြောက်ခြင်းပင်ဘုရားရှင်ကြီးပေးလိုက်တယ်ဆိုတဲ့လက္ခဏာဒီသဘောတရားကိုကျွန်တော်ဆောင်ပါတယ်တမတက်ပါတော့ praising and praying ခြင်းဝင်ခြင်းနဲ့ဆုတောင်းခြင်းနဲ့ဖြစ်ပါလေဒါကြောင့်ဒီနေ့ကျွန်တော်တို့ဒီမြတ်စွာဘုရားကိုကျွန်တော်ခံယူပြီးတော့မှဒီနေ့ကျွန်တော်တို့အသင်းတော်က communion ပွဲတော်ပြီးတော့ကျွန်တော်ခံယူဖို့ဒီဆောက်ပြုရဖြစ်ပါလေဒါအသင်းတော်ရဲ့လက္ခဏာကျွန်တော်တို့7ပါးရှိပါတယ်ဒါကတော့ကျွန်တော်တို့ American မှာမြန်မာနိုင်ငံကြီးရဲ့ဆရာကြီး Joel Austin ပေါ့ကျွန်တော်ကဘာလို့ပါလို့ရောစေဘာလို့ပါနံပါတ်1အသင်းတော်လူအများဆုံးဝတ်ပြုဖို့ွယ်တဲ့အသင်းတော်ကကျွန်တော်တို့ Joel Austin ရဲ့အသင်းတော်ကိုပေါ်တယ်ပြောပါတယ်ကျွန်တော်တို့ဒုတိယကမ္ဘာမှာအကြီးဆုံးအသင်းတော်တော့ကိုရီးယားမှာရှိနေတဲ့ကျွန်တော် Full Gospel Church ပေါ်ဆောင်တော်ဆရာကြီးဒေါက်တာယုံကြည်ချိုတို့အသင်းတော်ကိုကျွန်တော်တို့ပြောပါတယ်အသင်းတော်မှတ်တမ်းကိုကြည့်တဲ့အခါမှာဒီလိုကျွန်တော်တွေ့ရတယ်အဲ့တော့ဆရာကြီး Joel Austin ကကျွန်တော်တို့ဘာပြောလဲဆိုတော့နံပါတ်1အသင်းတော်ဆိုတာ The Church as a sign ofOvercome to sin အသင်းတော်ဆိုတာကတဲ့အပြစ်တရားကကြီးကြော်လွန်ရတဲ့အပြစ်တရားကိုကျွန်တော်တို့ကြော်လွန်မှုအပြစ်တရားကိုအောင်မြင်မှု overcome ဆိုတော့အောင်မြင်မှုရှိတဲ့လက္ခဏာဆောင်ရမယ်နံပါတ်1အသင်းတော်လို့ပြောတဲ့အခါကျွန်တော်တို့အားလုံးပါပါတယ်ကျွန်တော် we are the church ကျွန်တော်ယုံကြည်လူများတို့ဟာအသင်းတော်ပဲဖြစ်ပါတယ်ဘာလို့ဆိုတော့ကျွန်တော်တို့ဟာခရစ်တော်ရဲ့ the body of ChristThe church is the body of Christ. အသင်းတော်ကခရစ်တော်ရဲ့ကိုယ်ခန္ဓာဖြစ်တဲ့ခရစ်တော်ရဲ့ကိုယ်ခန္ဓာမှာကျွန်တော်တို့ဟာအပိုင်းဆိုင်ရာဖြစ်ကြတယ်။ဒါကြောင့် we are the church. ကျွန်တော်တို့ဟာအသင်းတော်ဖြစ်ပါတယ်။ဒါကြောင့်အသင်းတော်လို့ပြောတဲ့အခါမှာ the church has a sign of overcome to sin. ဒုတိယကတော့ကျွန်တော်တို့ the church has a sign of trust and obey. ဒါအသင်းတော်ရဲ့ဒုတိယလက္ခဏာက trust and obey.ယုံကြည်ခြင်းနဲ့ကိုးစားခြင်းရှိရမယ်။ယုံကြည်ခြင်းဒါတော့ယုံကြည်တယ်ဆိုတာကတော့ကျွန်တော်ထင်တယ်ဒါသိပြောစရာမလိုဘူး။ဒါပေမဲ့တန်တရားရှိစရာကတော့ဒုတိယလက္ခဏာဖြစ်တဲ့ကိုးစားခြင်းတန်တရားရှိ။ကျွန်တော်အားလုံးကိုပြောလိုက်ရင်ယုံကြည်ခြင်းအားလုံးရှိကြတယ်မရှိဘူးလို့ဘူးမှမပြောဘူး။ယုံကြည်လို့လည်းဒီနေရာကိုရောက်လာတယ်။ယုံကြည်လို့လည်းဖခင်ကိုကိုးကွယ်တာပဲလို့ပြောပါဒါပေမဲ့trust ဆိုတဲ့စကားလုံးကတော့တန်တရားရှိပြန်လို့ဒီမဲ့နောက်မှာရှိနေတဲ့ obey ကိုစားနားထောင်ခြင်းကအဲ့ဒါကတော့နည်းနည်းကျွန်တော်တို့ခေကိုထုတ်စရာရှိတယ်ကျွန်တော်
တယောက်နဲ့တယောက်တက်တာနားထောင်ခြင်းဆိုတာဘုရားခင်ရဲ့စကားကိုနားထောင်ခြင်းဘုရားခင်အလိုတော်ကိုနားထောင်ခြင်းဘုရားခင်သဘောတော်ကိုနားထောင်ခြင်းအဲ့ဒါမှကျွန်တော်တို့အားနည်းမှုလို့ကျွန်တော်ရှိမှာတေးချပါတယ်ယုံတယ်ဆိုတဲ့အရာမှာတော့ကျွန်တော်တန်တရားရှိစရာတော့မရှိနိုင်ဘူးသို့တော်လည်းနားထောင်ခြင်းဆိုတဲ့နေရာမှာတော့ကျွန်တော်တယောက်စီတယောက်စီတိုင်းမှာမတူကြဘူးတူမှာတော့မဟုတ်ဘူးပါဝါတူခြင်းမှတူတယ်တချို့ကတော့ဘုရားပေါ်မှာနားထောင်လာ90%ရာလို့ 90% ရှိ 90% ရှိတယ်တချို့ကတော့ 70% ရှိတယ်တချို့ကတော့ 40% ရှိတယ်တချို့ကတော့ 40% 40%ရာလို့အောက်ဆိုတော့ကျွန်မြန်မာလူမြန်မာရဲ့မြန်မာနိုင်ငံရဲ့ပညာရေးစနစ်ရဆိုတော့40%မှာအောင်မှတ်ရ40%အချက်မှာအောင်မှတ်40%အောက်ဆိုရှင်တော့မအောင်ဘူးဆိုစာပြေဝဲကြအဲ့တော့ကျွန်တော်ရဲ့နားထောင်ခြင်းကတော့ကျွန်တော် percentage ကဘယ်လောက်ရှိလဲတော့ဒါကျွန်တော်ပြောင်းနေပြောင်းတူကြပါတူပြီတချို့ကတော့ 90% တချို့ကတော့ 70% တချို့ကတော့ 50% တချို့ကတော့ 40% တချို့ကတော့ moderation နဲ့တတ်အောင်တာလေးတွေလည်းရှိကောင်းရှိဖြစ်အဲ့အဲ့ဒီအရာပါတော့ကျွန်တော်ရေးချင်းတယ်ဒီအရာကိုဒီနေ့တိဆောက်ရတာကဒီနေ့ကျွန်တော်တုတ်ပတ်တော်ပဲဖြစ်တယ်ဒါကြောင့်လို့လည်းဘုရားကြောင့်လို့လာရဘုရားလာရှိဖို့ကလေအခုလိုဓမ္မဒေသနာတွေလာပေါ်ရတယ် Bible study ကျမ်းစာတွေကျွန်တော်သင်ရတယ်အဲ့ဒီအရာအားလေးယူဆိုရှင်ဆောတော်တို့က trust ပိုင်းကတော့သိမသိတာပဲလေ obey နားထောင်ခြင်းကြောင့်သိတာပါလေဖျားကြောင့်မှမတက်တဲ့တယ်မှန်မှန်တက်တဲ့ဖျားရဲ့စကားတော့နားထောင်ခြင်းနားထောင်ခြင်းပွားချပါလေဒါကြောင့်လို့ကျွန်တော်တို့ဖျားကြောင့်တက်ဖို့ဝိကုကိုယ်ပဲကျွန်တော်တို့လာဖို့ပဲကျွန်တော်ဓမ္မဆရာတွေကဖိတ်ခေါ်ရတယ်ကျွန်တော်တိုက်တွန်းရတယ်အားပေးရတယ်ဖျားကြောင့်လည်းဝေးလေလေဘုရားနဲ့ဝေးလေလောကနဲ့နီးလေပဲလောကကြီးနဲ့ပုံနီးလေဘုရားနဲ့ဝေးဒါကြောင့်မလို့ဖြစ်ဖြစ်ကြဒါကြောင့်ကျွန်တော် the church has a sign of trust ကိုပြီးတပြည့်ချက်ကတော့ the church has a sign of witnesses အသင်းတော်ရဲ့တပြည့်လက္ခဏာကဘာလဲဆိုတော့တတ်သိခံခြင်းပဲဖြစ်တယ်ဒီမနေ့ကျွန်တော်ဒီလူငယ်ဝိပုခြင်းမှာကျွန်တော်တနည်းလေးကြောက်ကသူ့ရဲ့ life ကိုတတ်သိခံတယ်သူ့ရဲ့မိဘနဲ့ဆိုင်ရတဲ့ witness လို့ဒါအင်းဓမ္မရည်ကြီးပါတယ်။ဒါကြောင့်ကျွန်တော်အတင်းတော်ကအဲ့ witness ကိုကျွန်တော်တိုက်ပြီးတော့အသာမပေးဘူး။ဟောကျွန်တော် preaching teaching လို့ဒါကြောင့်ကျွန်တော်အသာပေးတာများပါတယ်။အဲ့ witnessing တတ်သိခံခြင်းကတည်ရည်ဘာလို့ဆိုကျွန်တော်တူးစီမှာရှိနေတာကတတ်သိပဲဖြစ်ပါတယ်။ဘုရားရဲ့တတ်သိကျွန်တော်ကရှိ။အဲ့ဘုရားရဲ့တတ်သိကိုကျွန်တော်ကခံဖို့လိုတယ်ပြန်တက်ပြီးကျွန်တော်ကဝီမြခံနေရဆိုတော့ဝီမြခြင်းပါပဲဒါကြောင့်အဲ့ဒါကအသင်းတော်ရဲ့လက္ခဏာတော်ပါလို့ဖြစ်တယ်အသင်းတော်ဟာရှင်သန်နေသောအသင်းတော် The Living Church ရှင်သန်နေသောအသင်းတော်ဖြစ်တယ်ဆိုတာကဘာနဲ့တိုင်းပါလဲဘာနဲ့ကျွန်တော်တို့ measurement ပေါ့ဘာနဲ့ကျွန်တော်ပေးတဲ့အတိုင်းဆိုတော့ witnessing နဲ့တိုင်းပါလားဒါကြောင့် witnessing တတ်သိခံခြင်းဟာအသင်းတော်ရှင်သန်ကြီးရဲ့ The Living Churchthe living members အသင်းတို့အသင်းသားတွေဟာရှင်သန်နေသောအသင်းသားဖြစ်တယ်ဆိုတာဘာနဲ့တက်တည်ကြလဲဆိုတော့ဆိုတော့တက်တည်ခံခြင်းတွေပဲတက်တည်ကြဒီလူသင်္သားတွေတက်တည်ခံပါအခုလာကြတဲ့ဒီမှာကျွန်တော်တို့ဟိုကြည့်တဲ့ကမ္ဘာ50 60 80တော့တော့ကျွန်တော်တို့ရှိဆိုတော့ဆရာမဆုတောင်းတဲ့ကမ္ဘာကျွန်တော်နားတော့သူကသူ့ကံတဲ့အသင်းတော်မှာသူမြင်ရတာကအများကြီးကိုပြားချောင်းလာတာအများကြီးဒီမှာကြည့်လိုက်တော့သူကနေသေးလေးဆိုလူနည်းစုလေးသူစုတောင်းချက်တဲ့မှာလူနည်းစုလေးဆိုတော့အားကျွန်တော်ဟုတ်သေးပါဘူးလို့ကျွန်တော်စိတ်ထဲမှာကြည့်မိတယ်တော့လူနည်းစုပဲဖြစ်ဖြစ်ပြားပြင်းရှိမှာတော့မင်းသားရှိပါဘုမာတော့အခုလို့ကျွန်တော်မမကြီးရဲ့အသင်းတော်ကြီးကြတော့အခုလို့တနည်းတနည်းလေးပြားချောင်းပါတက်လာတယ်ဆိုတော့ဒါကတော့ကျွန်တော်ကယာနဲ့ချီပြီးတော့မှလာကြတယ်ဒီ900ဆိုတော့အခုအုပ်ုပ်ချက်ချက်ကြီးနဲ့အဖျားကြောင့်ဆင်းလာလို့ဆိုရှင်တော့ဒီလိုတောင်းကြီးပေါ့နော်အဲ့ဒီလိုမျိုးမြေတွေကတော့ဒီရောက်တဲ့ဒီမှာကျတော့လည်းနည်းနည်းလေးမြေကြီးကနည်းနည်းလေးပြောင်းသွားတော့ဒါကြီးတော့ရှိတယ်တော့လည်းပြောချင်တာကအဲ့ဒီလို The Living Church ရှင်သန်သောအသင်းတော်ဖြစ်ဖို့ရတဲ့ကမရှိဘူးလေဆိုတော့ Witnesses သတ်တည်ကျွန်တော်ရှိပါတယ်ဒါတော့ကကျွန်တော်ဆရာကြီးဂျူအောင်စတင်ရဲ့သူ့ရဲ့ message ပေါ်မှာတက်ပြတ်ချက်ပေါ်ပြထားပါတယ်နောက်ဒီချက်တစ်ချက် scripture ချက်ကတော့ the church has a sign of strong believer
the church that's a sign of strong belief. 영지들도 대개 카이마도 영지분이 아끼고 그 앞에 strong believers 계시고 그 앞에 저로 대우대나리가 그노 그네 이 아침에 님의 소식 아니 대로래 이 아침에 님한테 대로 앞에 많이 싸우다서 members 기도 많이 싸우다 저 members 대우인들도 이 안에 대로래 이 안에만 အသင်းဝင်သူတို့အင်အားခိုင်ပါတယ်အားချင်းအသင်းတော်လေးအားချင်းပါအဲ့တော့အင်အားချင်းနေနေတဲ့ဆိုတော့လူပမာဏဥည်နေတော့မတိုင်းတာဘူးတကယ်ခရစ်တော်လူဆက်ရောက်နေတယ်ဆိုတာလောကကြီးကိုပြောင်းလဲစေခဲ့ပါတယ်ဖြစ်တော့ဒါမှမဟုတ်ဆက်နပါနေပဲပြောင်းလဲစေခဲ့ပါတယ်ဟောကျွန်တော်တို့ဒီကြီးတော်လက်ဆက်တုံးကလည်းပဲအများကြီးဘယ်လိုပါဘူးလူတွေကတော့မှဒီ ရန်သူတွေကိုတိုက်ဖို့ရတယ်ဒီအာတောင်းတဲ့ချီတို့လူပဲလို့ပြင်ညာတဲ့တကယ်ရှိမဲ့တော့အဲဆိုရင်ကျွန်တော်ကြီးတော်သားတော့ဒီလူ၃00လူ၃00လေးတွေပဲဒီရေးပြီးတော့ပါတကယ်ပဲဟောပြောကျင်တာကစထရောင်းဘီလီဗာကျွန်တော်တို့လူများလာနေတာကျနည်းနည်းလေးရှိနေတယ်အဲ့ဒီနေတော့အသင်းကြီးစဉ်းစားများတော့ခိုင်မာတော့ယုံကြည်မှုရဖြစ်ဖို့အရေးကြီးပါ strong believer down down ဒီဘောက်ပြောတဲ့ဆိုတော့down down ဒီအသင်းကိုပြန်သားများဖြစ်ဖို့ယုံကြည်သူများဖြစ်ဖို့လို့အပ်ပါတယ်ဒါကျွန်တော်၄ချက်ချက်ဖြစ်ပါတယ်အဲ့ဒီလို down down ဒီ strong believers ဖြစ်ဖို့ရတဲ့ဘာလို့ရတယ်ဆိုရှင် discipling ဒီ discipleship တပည့်တော်စစ်ဖြစ်ဖို့ကျန်တဲ့ကျွန်တော်လုံးဆောင်ရပါတယ်နောက်နံပါတ်၅ချက်တစ်ချက်ကတော့ အသင်းတော်ရဲ့လက္ခဏာ၅ချက်၅ချက်မြောက်လက္ခဏာကတော့ပြုပြုကလည်းဆိုတော့ပြောတဲ့ကျွန်တော်တတ်တည်ပေါ့နော်ကွာတော့ဝိသက်စင်းတော့တတ်တည်ခံခြင်းပေါ့ပြုကျွန်တော်တို့တတ်တည်ရှိရရှင်းနေရှိရကျွန်တော်ကြည့်တဲ့အခါမှာအခုနေကြည့်တဲ့အခါမှာဘယ်ပေါ်မှာလဲစကားပြောလဲဆိုတော့တတ်တည်ပေါ့စာပြီးပါအစားအစကားပြောပါဒီအခုအရေးအကြီးကိစ္စအခုမှာဘာတတ်တည်ရှိလဲဘာ proof တတ်တည်ရှိတယ်ဒီနေ့ကျွန်တော်အသင်းတော်ရဲ့proof and power ကပါလေအဲ့ဒါလေကျွန်တော်ဓမ္မအရေးကြီးတဲ့အရာပဲဖြစ်ပါတယ်အသင်းတော်ရဲ့proof ကတော့ဒုတက်တာတွေကျွန်တော်ရှိပဲပြောင်းလဲတာတွေကျွန်တော်ရှိပဲအဝိပုကိုယ်ခြင်းတဲ့ဆိုင်တဲ့အရာတွေရှိပဲယုံကြည်သူလူတွေတည်တူပါလာတာတွေကျွန်တော်ရှိပဲအဲ့ဒီလိုပဲအသင်းတော်ရဲ့ service ကိုပါရဲ့ဆာဗစ်တိဖြစ်ဖို့လိုတယ်။ကျွန်တော်တို့ traditional အပေါ်ကဒီတိုင်းလာပြရှိဖို့ပဲပြည့်ပြောင်းသွားမယ်စားစားတဲ့တောက်ရင်ပြည့်ပြောင်းသွားမယ်ဆိုတာမျိုးဖြစ်ပေါ့။ကျွန်တော်တို့တကယ်တမ်းဖို့ဆာဗစ်ပါဝါဖို့မက်ဆေ့ချ်ပါဝါဖို့စင်ဂင်ပါဝါဖို့ပရေးပါဝါဖို့ပရေးတကူပါရဲ့ဆူတောင်းခြင်းတကူပါတော့ နောက်ကပတ်တော်တကူပါတဲ့ကျွန်တော်မက်ဆေ့ချ်ကိုဖြစ်ဖို့တကူပါတဲ့ဆုတောင်းခြင်းတကူပါတဲ့ဝိတ္တူကိုခြင်းဖြစ်ဖို့လိုအပ်ပါတယ်အဲ့ဒါလေကျွန်တော်တို့၅ချက်တစ်ချက်ဆရာကြီးကျော်ဩစတေးလီးယားအသင်းတော်ကဒီလိုလက္ခဏာရှိရမယ်လို့ဟောပြထားပါတယ်နောက်နံပါတ်6တစ်ချက်ကတော့ the church has a sign of doubt and dynamite ဒါပေမဲ့ဒိုင်နမိုက်ဆရာကြီးကဆရာကြီးဂျိုးဟော့စတေးကတော့ဘာပြောကြည်တယ်လဲဆိုတော့ကျွန်တော်သိတော့မရေမိဘူးတော်တော်လေးကျွန်တော်နားတယ်ရတော့ဖက်ရှပ်လုပ်ကြည့်တာကတော့ဒေါ့ဆိုတာကတော့ကျွန်တော်တို့ဒီတကယ်ရှိခရစ်တော်ရှင်ပြန်ထမြောက်ခြင်းကိုတန်လျာဖြစ်တဲ့သောမတ်သောမတ်သောမတ်ကသူ့မှာတန်လျာရှိတယ်တန်လျာရှိလို့တကယ်ခရစ်တော်ကသူ့ကိုလောဘကြီးစားလိုက်တာမဟုတ်ပါဘူးဒါပေမဲ့တကယ
ตุยเนี่ยนั่นก็มาทูทาเนี่ยตันตันยาบ่ตันตันยาเอ้าป่ะเลยป่ะเลยก็จะเรามาดีต้นนั้นสิว่าดีตันยาตันเจ็ดนี่ตุงโกไรเล็ดเส้นตะจี้ไปแล้วก็จะเรามาอัจฉริยะอัจฉริยะตะคีนอยู่ตัวโหคันไล่เอ้ยอย่างเนาะแต่ก็จะเราเต็นออกมาชื่อบาเลยแม้ตันตยาชื่อเนี่ยตันตยาตันตยาเนี่ยสั่นฤทธิ์ในเต็นอยู่เต็นหน้าอยู่ต้นมาอุปปาละขึ้นมาขึ้นมา
ကျွန်တော်တို့ကတိကာနာကမြန်မာပြည်ရောက်တာအခုဒီနှစ်က2500
ကျွန်တော်တို့ရဲ့ကြာကြီးကျွန်တော်ကွန်မြူနီယံပွဲတော်ကြီးနဲ့ပွဲတော်ကြီးတဲ့ပွဲတော်ကြီးအခြေမှာဖျားခင်ဆောသွားကျွန်တော်ပေါ်ပြထားတဲ့တိုင်းပဲပတ်စကိုပေါ်ဆက်ပရိုက်ဖြစ်တယ်ကျွန်တော်ရဲ့လွတ်မြောက်ခြင်းရဲ့လက္ခဏာဆိုင်းအော့ဒီလီဗရန့်ကိုကျွန်တော်ဘာဝင်ဆက်ကကြအောင်ဆုံးကျွန်တော်ညီမတို့ပြန်ရည်နဲ့ဒီလိုချုပ်ပါတယ်ကျွန်တော်တို့ကဘာမှမပြောရှိတော့ဘူးသူ